မချက်စတာမြို့ကဖျော်ဖြေပွဲဘုံပေါက်ကွဲမှုအတွင်းတရားရရှိခဲ့သူတွေတရားကုတနေတဲ့တဝင်းမချက်စတာကလေးစေယုံကိုအဲလစ်ဘတ်ဘီယမာဂျီတွားရောက်ပြီးလူနာတွေကိုအားပေးခဲ့တယ်လို့သိရပါတယ်။မေလ၂၅ရက်နေ့ကစေယုံကိုလာရောက်လည်ပတ်စဉ်အတွင်းအစ်ကရစ်ဘီယမာဂျီကလူ၂၂ဦးကိုတေးစေခဲ့တဲ့အဲ့ဒီအကြမ်းဖက်လုပ်ရဟာအရန်ကိုရုံမာတယ်လို့ပြောဆိုခဲ့ပါတယ်။ ဘီယမာဂျီဟာလူနာရီနဲ့သူတို့ရဲ့မိဘတွေကိုအားပေးစကားပြောခဲ့ပြီးသူတို့တွားရောက်အားပေးခဲ့တဲ့အဆိုတော့အရီယာနာဂရန်ဒီအကြောင်းကိုလည်းပြောခဲ့တယ်လို့သိရပါတယ်။စေယုံတက်နေတဲ့အသက် 14 နှစ်အရွယ်လူနာမင်္ဂလေးအီဗီမစ်ကိုအားပေးရင်ဘီယမာဂျီကဂရန်ဒီဟာအရန်တော်တဲ့အဆိုတော့ဖြစ်ပြီးအသံလေးအရန်ကောင်းတယ်လို့ချီးကျူးပြောခဲ့တယ်လို့သိရပါတယ်။ ဂရန်ဒီနဲ့ဇက်စင်နောက်မှာတွေ့ခဲ့ရတယ်လို့ဘီယမာဂျီကိုပြောပြခဲ့ပြီးဘီယမာဂျီကလည်းသူမအတွက်ဆူတောင်းပေးခဲ့တယ်လို့သတင်းတွေမှာပါရှိပါတယ်။အဲလစ်ဘတ်ဘီယမာဂျီဟာလူနာရီအပြင်သူတို့ကိုဆေးကုသပေးနေတဲ့ဆရာဝန်တွေ၊သူနာပြုတွေ၊ဆေးရုံဝန်ထမ်းတွေနဲ့လည်းတွေ့ဆုံပြီးကျေးဇူးတင်စကားဆိုခဲ့ပါတယ်။ NHS England ကျန်းမာရေးအဖွဲ့အစည်းရဲ့ဖော်ပြချက်အရဖျော်ဖြေပွဲဘုံခွဲခံရမှုဖြစ်ပွားပြီးနောက်မန်ချက်စတာမြို့ကဆေးရုံတွေမှာလူ85ဦးကိုကုသပေးနေရပြီး23ဦးကတော့စိုးရိမ်ရတဲ့အနေထားမှာရှိနေတယ်လို့သိရပါတယ်။